ရှင်များအားလုံးမင်္ဂလာပါခင်ဗျာညီမတို့ရဲ့နှစ်ကူးတင်းကြံအချိန်ကာလမှာမိတ်ဆွေတို့အားလုံးစိတ်ချမ်းသာခြင်းကိုကျမ်းပါခြင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်စုမုံကောင်းတောင်းပါတယ်ဒီကနေ့ကျွန်တော်မျှဝေမဲ့ application လေးတခုကတက်ပုံကိုကျွန်တော်တို့ပြုံးလာအောင်မျက်လုံးလေးတွေဖွင့်လာအောင်ခေါင်းညှိလာအောင်မျိုးစုံလုပ်လို့ရတယ်application လေးတခုဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အဲ့ဒီ application လေးကိုကျွန်တော်တို့ Play Store ကနေပြီးတော့သွားယူရမှာဖြစ်ပါတယ် Play Store ထဲကိုဝင်လိုက်ပါခင်ဗျာ ပက်မာလို့ရိုက်ရမှာဖြစ်ပါတယ်ပိုင်စီမအေလို့ကျွန်တော်တို့ရိုက်ရမှာဖြစ်ပါတယ်ခင်ဗျာပက်မာလို့ခေါ်တဲ့အပလီကေးရှင်းလေးကိုရိုက်ပြီးတော့စာကြည့်လိုက်ပါဒါဆိုရင်ဒီအပလီကေးရှင်းလေးဟာမိတ်ဆွေတို့တွေ့ရမှာဖြစ်ပါတယ်စိုက်ကတော့36မီဂါဘိုက်လောက်ရှိပါတယ်ခင်ဗျာဒီအပလီကေးရှင်းလေးကိုမိတ်ဆွေတို့ရဲ့ဖုန်းထဲကိုအင်စတောသွင်းရမှာဖြစ်ပါတယ်အင်စတောသွင်းလိုက်ပါ ဆိုရင်ကျွန်တော်ဖုန်းထဲကိုဒီပက်မအပလီကေးရှင်းလေးဟာအင်စတောသွင်းပြီးပြီဖြစ်ပါတယ်ဒီနေရာမှာအိုပန်ကိုနှိပ်လိုက်မယ်ဆိုရင်ဒိုက်ရိုက်တန်းပြီးတော့အပလီကေးရှင်းစီကိုရောက်သွားမှာဖြစ်ပါတယ်ကျွန်တော်ကဘက်ကီးနဲ့ပြန်ထွက်ပြီးတော့ကျွန်တော်ဖုန်းရဲ့ဟိုးစကရင်ကနေပြီးတော့ပြန်ပြီးတော့ဝင်မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာဒါဆိုလို့ရှိရင်ဒီပက်မအပလီကေးရှင်းလေး
the application li ha bong hong ni wu pian pi lo ji nen la aw pyu lo lo ya de software li de khu phet par de khmyar di niya ma guest start de so niya li wu nei ya ma phet par de application a pya tha par de di ma di application wo atou ma pyu kin before so pi lo being after so we don't my bone you'll be out of separate yeah okay dinia ma necessary but don't near my separate being the near my level necessary now near my separate yeah the my level let's go near my bar and in yama general are trying now so anyhow near my separate try now no miss you when I back yeah okay ဒီနေရာမှာတော့ပိုင်ပါရှင်အတွက်သူကပြောထားခြင်းဖြစ်ပါတယ်ဒီပက်ကမာကို lifetime အနေနဲ့ value အသုံးပြုမယ်ဆိုလို့ရှိရင်မြန်မာငွေ 33,500 ကျပ်ပေးရမှာဖြစ်ပါတယ်တန်ထတာအတွက်သုံးမယ်ဆိုရင်တော့ကျွန်တော်တို့မြန်မာငွေ 74,000 ကျပ်ပေးရမှာဖြစ်ပြီးတော့တစ်လအတွက်ဆိုလို့ရှိရင်တော့ MMK 1000မြန်မာကျပ်ငွေ 1000 ပေးရမှာဖြစ်ပါတယ်အကြိမ်မိတ်ဆွေ value သုံးဆွဲမယ်ဆိုရင်တော့ဒီမှာနှစ်သက်တဲ့ plan တစ်ခုကိုရွေးပြီးရင် container ကိုနှဲ့ရမှာဖြစ်ပါတယ်ကျွန်တော်က free သုံးကြည့်မှာဖြစ်တဲ့အတွက်ကြောင့်ဒီပေါ်တောင်းကဒီတစ်ချိန်ကလေးကိုကျွန်တော်ဝင်လိုက်ပါတယ်ခင်ဗျာ free သုံးမှာဖြစ်တဲ့အတွက်ကြောင့်ဒီနေရာဝင်ရခြင်းဖြစ်ပါတယ်အဲဒါဆိုရင်တော့ဒီပုံစံမျိုးမိတ်ဆွေမြင်ရမှာဖြစ်ပါတယ်ခင်ဗျာဓာတ်ပုံကပုံပေါင်းနေတော့များများ function တွေပါပါတယ်ဒီတက်တက်လေးပြန်ပြီးဖြစ်လာအောင်ကြည်လန်းလာအောင်လုပ်ပေးတဲ့ software လေးဖြစ်ပါတယ်ကျွန်တော်တို့ပုံကိုပြင်မယ်ဆိုလို့ရှိရင်ဟောဒီနေရာမှာအပေါင်းလက္ခဏာလေးရှိပါတယ်။ပေါင်းလက္ခဏာလေးတွေကိုဝင်ရမှာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ခင်ဗျာဒီနေရာမှာ L1 ဆိုတဲ့နေရာမှာကျွန်တော်တို့နှိပ်ရမှာဖြစ်ပါတယ်။ကျွန်တော်တို့ရဲ့ပုံကိုကျွန်တော်တို့သွားပြင်မှာဖြစ်တဲ့အတွက်ကြောင့်ဒီ L1 နှိပ်လိုက်ပါခင်ဗျာ။အဲဒီနေရာမှာ pack မှာ application ကိုသူကဒီမှာ allow ပေးရမှာဖြစ်ပါတယ်။ allow တဲ့ကိုဝင်လိုက်ပါခင်ဗျာ။ဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ gallery တဲ့ပုံတွေကိုသူ့ကိုကြည့်ရှုခွင့်ပြုတ်လိုက်ပြီဖြစ်ပါတယ်ဒီညာဘက်တောင်းကပုံဝါနေတဲ့အတွက်ကြောင့်ကျွန်တော်ဒါကိုကြည်လာအောင်ပြုတ်လုံမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အခုဆိုရင်သူအလုပ်လုပ်နေတာဖြစ်ပါတယ်ဒါဆိုရင်သူဟာပုံဟောင်းကိုကြည်လင်လာအောင်ပြန်ပြီးလုပ်နေပြီဖြစ်ပါတယ်ခင်ဗျာပုံဟာကြည်လာပြီဖြစ်ပါတယ်ဒါကမူရင်းပုံဖြစ်ပါတယ်
ဟောရာတော့ application ကနေပြီးတော့ကြည်လင်အောင်ထုတ်လုပ်ပေးလိုက်တဲ့ပုံ ဖြစ်ပါတယ်ခင်ဗျာ ဒီ application လေးကကျွန်တော်တို့ကာတွန်းပုံမျိုးလေးတွေကိုလည်းပြောင်းလို့ရပါတယ် ပုံဟောင်းပုံပြက်တွေကိုလည်းပဲပုံကောင်းနေဖြစ်လာအောင်ပြုပြင်လို့ရတဲ့အပြင်ရှင်းလေးတွေအနေနဲ့ကျွန်တော်တို့ပုံကိုပြုံးလာအောင်ခေါင်းညှိလာအောင်မျက်လုံးဖွင့်လိုက်မိလိုက်ဖြစ်လာအောင်လုပ်လို့ရပါတယ်အဲ့လိုလုပ်မယ်ဆိုရင်နောက်နေ့တွေမှာကျွန်တော်ဒီ pack မှာ application ကိုအသုံးပြုပြီးတော့မိတ်ဆွေတို့ဘယ်လိုလုပ်ရမယ်ဆိုတာမျှဝေတင်ဆက်သွားမှာဖြစ်ပါတယ် Okay, Dini Puro video, the long never, a song that like Barakamia. A salty, when you have tissue paper to jump to by Jesu de Mare, Alome, Shinla, Chami, Jabazi, Kamia.